ဟိုးငယ်စဉ်ကတည်းကမိဘတွေစွန့်ပစ်ခြင်းခံရရတယ်လူငယ်လေးတယောက်ဟာဝန်လေချင်းတိမ်ငယ်ချင်းတွေများစွာနဲ့သူ့ရဲ့ဘဝကိုအထီးကျန်စွာမောင်ထုထဲမှာရှင်သန်ခဲ့ရပါတယ်ဒါရီကိုလူတွေမသိအောင်ဖုံးကွယ်ရင်းနဲ့သူဟာလူတွေနဲ့တဖြည်းဖြည်းဝေးကွာလို့လာပါတော့တယ်ဒါပေမဲ့သူ့ဘဝအတွက်အလင်းရောင်ပေးနိုင်မယ်လို့မျှော်လင့်ခဲ့တဲ့ကောင်မလေးတစ်ယောက်ကိုမှတ်မထင်တွေးလိုက်တဲ့အခါမှာတော့ဖြစ်ဒီကလည်းနင့်ကိုတဖတ်တချစ်ဖို့ပဲအလစိုးရနေတဲ့ပြင်ဖျားချောကတရားချတော့ချို့ဖို့လမ်းမမြင်နင်ကမဲတီတော်ဝင်စားတာကလာငါကတတ်တာလို့ဘွာသူကိုတိတ်ချစ်တဲ့ပေါ်နေငါချတဲ့ငယ်ချင်းလို့လေးတော်ရောမဝင်ကိုကိုတော့ဝင်တော့မဆိုးလို့တဲ့လားစကားများထားလို့ရှာစီးရင်ဝါရရောက်သလုံးမင်းရဲ့နဲ့နာမြင်ရင်မအေးချမ်းတယ်မင်းရဲ့စာကြောင့်တွေ့နေတော့ရဲ့တပတ်စီလို့စိတ်တွေကချစ်ဖို့ပဲအလစိုးရနေတဲ့ပြင်ဖျားချောတရားချတော့ချို့ဖို့လမ်းမမြင်နေကမဲ့တီတော်ဝင်စားတာကလာဟာကတာတာလို့ဘွာသူကိုတိတ်ချစ်တဲ့ပေါ်နေဟာက
的要被打劫。เจอตัวพี่สุดแล้วกว่ามาตัวจุสร้างนี่ไม่รู้เลยพี่นี่จูบตีอะไรเลยแพงง่ายง่ายก็บอกง่ายยงจิมชิวไหมมิชิตูเนี่ยบ้างเพียวบ้างจ้ะ